အိန္ဒိယနိုင်ငံအရှေ့ပိုင်းကယထာလမ်းမတော်တဆဖြစ်လေရှိတဲ့ပြည်နယ်မှာဇန်နဝါရီလ22ရက်နေ့ကအတွဲကိုရဲပါခီးတဲ့တင်ယထာတစီလမ်းချော်သွားခဲ့တဲ့ဖြင့်လူ36ဦးထပ်မံသေဆုံးခဲ့ပြီးထိခိုက်ဒဏ်ရာရရှိသူ50ဦးထိရှိရလို့ရဲကပြောပါရယ်။အဆိုပါအထူးယထာဟာဂျက်စတာဘူမျိုးမှာဘူဘနက်စမာမျိုးကိုသွားရင်အန်ဒရာပရာတပ်ပြည်နယ်ရှိကူနာရီဘူဒါယုံအနီးမှာယထာလမ်းချော်ခဲ့တာပါ။လမ်းချော်သွားတဲ့ယထာတွဲကိုရဲမှ3တွဲဟာတိတ်မောက်သွားခဲ့ပါရယ်။တေဆုံးသူနဲ့ထိခိုက်ဒဏ်ရာရရှိသူအများစုဟာအိတ်ခမ်းပါယထာတွဲ3တွဲမှဖြစ်ကြကြောင်းရိုက်တာသတင်းမှဖော်ပြထားပါရယ်။ကျွန်မခိုင်ဆန္ဒကျော်ပါ။